အပိနန်းစင်နေရတဲ့မိတ်ဆွေညီကောင်မတော်မများအားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်ဖုန်းမှာဒါတက်နေတဲ့ပြဿနာလေးတွေရဲ့အဲ့ပြဿနာတွေကျွန်တော်ဘယ်လိုဖြေရှင်းပြီးတော့ဘယ်လိုသုံးနေလဲဆိုတာရဲ့ညီကိုတို့မှာရောဒီလိုမျိုးတက်နေလားဆိုတာနောက်တစ်ခုကကျွန်တော်ကိုလာမေးထားတဲ့မိကုံးနေပြီးရကြုံတွေ့လို့ကျွန်တော်ဖြေရှင်းလိုက်ရတဲ့မိကုံးနေနဲ့ပတ်သက်ပြီးတော့ဘာဖြစ်လို့အဲ့လိုဖြစ်သွားတာလဲဆိုတဲ့အကြောင်းအရာတွေကိုဖြေချားတင်ပြပေးမယ်ဒါအရာလေးဗီဒီယိုလေးပေါ့နော်ဗီဒီယိုလေးလုပ်လိုက်ရပါတယ်လို့ဒါကတော့ tutorial တော့မဟုတ်ပါဘူးဒါပေမဲ့ tutorial နီးနီးဒါကျွန်တော်အဆင်ပြေအောင်လုပ်ပေးပါမယ်လို့နော်ကျွန်တော်လည်းဒီလိုဗီဒီယိုမျိုးတစ်ခါမှမလုပ်ဘူးပေါ့နော်အဲ့တော့ကျွန်တော်ရဲ့လက်ရှိဗီဒီယိုကိုကြည့်ရှုနေတဲ့ညီကောင်မတွေမှာဒီမှာကျွန်တော်တို့ဒါ channel ကို for you channel ကို subscribe မလုပ်ရသေးရင် subscribe လုပ်ကြပါအောင်ပြီးရင် for you telegram channel ကိုလည်း subscribe လာလုပ်ပြီးတော့ကျွန်တော်တို့ဒါ for you admin gb မှာလည်းကိုယ့်ဖုန်းမှာဖြစ်ပျက်နေတဲ့ error တွေကိုသိတဲ့နည်းပညာအကြောင်းအရာတွေဝင်ရောက်ဆွေးနွေးလို့ရပါတယ်အများသောအဖြစ်ဖုန်းနဲ့ပတ်သက်တဲ့နိပညာတွေအဓိကထားဆွေးနွေးပါတယ်လို့ကွန်ပျူတာနဲ့ပတ်သက်တာတွေကတော့ကိုသိတာတွေရှိရင်ဖြည့်ပေးပါတယ်မသိရင်လည်းကို့အကိုကြီးအမကြီးတွေမေးပေးပါမယ်လို့နော်ကဲအဲ့ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးစလိုက်ကြအောင် Like button အရင်ဆုံးပြောချင်တာကကျွန်တော်တို့ Auto DD ရဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ Blind User တွေအတွက်အရင်ပြောချင်တာဒါဘယ်လိုပြောရမလဲ Auto DD ရဲ့ဝယ်သုံးထားလဲပဲကျွန်တော်တို့ stable ဖြစ်နေတဲ့ဖုန်းတွေမှာကျွန်တော်ဒါ software တွေကဒီကင်မရာတို့နောက်ပြီး OS ဆန်တို့နောက်ပြီးတော်တော်များများအဲ့လိုမျိုးဗီဒီယို software တွေပေါ့နော် video editing နဲ့ပတ်သက်တဲ့ software တွေဥမာအခု Sacred Recorder Arizona Sacred Recorder တို့ထဲကိုဝင်လိုက်လို့ရှိရင် Audio DDR နဲ့ဝင် Audio DDR လုံးဝအားသွားတယ်ပေါ့နော်အဲ့ဒါ TDF နဲ့ဆိုင်တာပါအဲ့ဒါတကယ်တော့ TDF ကလက်မခံတာပေါ့နော်အဲ့လိုပြောရမှာပေါ့ပြီးလို့ရှိရင်ကျွန်တော်ကဒီဝယ်သုံးထားတဲ့ official Audio DDR နဲ့လည်းသုံးမှုပါတယ်လို့ဒါပေမဲ့အဲ့ official DDS ကလည်းသူကလက်မခံဘူးဘာလို့လဲဆိုတော့အောက်ကိုအသွားတာဗျာအဲ့ထဲရောက်ရင်အောက်ကိုအသွားတာအတန်လုံးဝအောင်ထွက်မလာတော့တစ်တောက်တစ်တောက်တော့မမြည်တော့ဂျီရွှဲအားရမှုတော့အဲ့ဒါ auto DDS ကအားလားဂျီရွှဲပါလောရောပြီးတော့အဲ့လိုမျိုးလေးသွားတာဗောနော်လေးဟန်းသွားတာဟန်းသွားတယ်တတိယဟန်းသွားတဲ့ပုံစံမျိုးဖြစ်ဒါပေမဲ့တတိယဟန်းသွားတယ်လို့ပြောရအောင်လည်းပဲအဲတတိယဟန်းသွားတယ်ဆိုအတန်မဲ့ရက်သွားရမှာလေတော့ပြီးတခြား TDS တစ်ခုခုကအစားထိုးလာမှာအခုကအဲ့လိုမလာဘူးဗျာတစ်တောက်ဆိုရဲဒီဆောင်းတန်ကြီးရောအဲအဲ့လိုမျိုးဆောင်းတန်ကြီးရောနောက်ပြီးနောက်တစ်ခုကအဲ့ဆောင်းတန်မှာဘကအဲ့နောက်က TDS အတန်ရောနှစ်ခုစလုံးပျောက်သွားတယ်ဗောနော်အဲ့ဒါကိုကျွန်တော်အဲ့လိုကချိန်ပြီးတော့ဝင်မယ်ဆိုဝင်လို့ရတယ်ဒါကတစ်ချက်အဲ့လိုဗီဒီယို editing နဲ့ပတ်သက်တဲ့ software တွေဗီဒီယို view နဲ့ပတ်သက်တဲ့ software တွေဝင်တာအဲ့လိုမျိုးအသွားတာတစ်ချက်ဗောနော်နောက်တစ်ခုက Google Play စပဲအဲစပြီအမကျွန်တော်ဖုန်းတွေက stable ဗောနော် stable ကသူကဘလောက်ပဲကောင်းတယ်လို့ပြောပြောအင်းကျွန်တော်ဘလိုက်နေနဲ့ fully accessible မဖြစ်ဘူးလုံးဝမဖြစ်ဘူးအဲ့ဒါပြောလို့ရတယ်အဲ့ဒါမြန်မာနိုင်ငံဖြစ်နေတာလည်းပါတယ်ဗောနော်နောက်တစ်ခုကကျွန်တော်တို့သုံးနေတဲ့ software တွေကတရားဝင်မဟုတ်တာလည်းပါတယ်မျက်နှာခိုးသုံးနေတဲ့အခါကျတော့တခိုးတွေလုံးနေရလည်းပါတယ်ဗောလေအဲ့လိုခါကျတော့ကျွန်တော်တို့သုံးနေတဲ့ software တွေကဒီလက်ရှိ stable ဖုန်းတွေနဲ့က fully accessible လုံးဝမဖြစ်ပါဘူးလို့နော်ပြီးရင် global နဲ့ stableပါกว่าလဲလို့မေးလို့ရှင်กว่าတယ်ဗျတော်တော်กว่าတယ်။အားနဲ့ပြောမှာ stable ကတရားဝင်ဖြစ်တဲ့အတွက်ကို तू က global room မဟုတ်တဲ့အတွက်ကို तू က future ပုံစုံတယ်ဗျသိလား။ကျွန်တော်လေ့လာကြည့်ရတလို့ဆိုရင် stable phone တွေကလုံနိုင်စွမ်းပို့ပြီးအားကြီးတယ်။ stable ကနေ global change လိုက်တဲ့ phone နဲ့ global to global လုတ်ထားတဲ့ phone နဲ့ global to global ဆိုတာငကိုယ်တည်းကလာတဲ့ global ကိုပြောတာနော်။အဲ့ global လုတ်ထားတဲ့ phone နဲ့ software တစ်ခုကိုကက်ကက်တက်တက်လုတ်ရမယ် software တစ်ခုကိုရှင်ပြီးတော့လုတ်မယ်ဆိုရင်stable phone တွေကလုံနိုင်စွမ်းပို့ပြီးတော့အားကြီးပါတယ်အခုကျွန်တော်ဝယ်ထားတဲ့ဖုန်းကကြတော့ Redmi Note 12 Pro 5G ပါဒီ 5G မှာဖြစ်နေတဲ့ပြဿနာလေးတွေနဲ့ရှင်းပြီးတော့ကျွန်တော်ပြောပြပေးနေတာဖြစ်ပါတယ်ညီကိုတို့မှလည်းအဲ့လိုဖြစ်နေတဲ့ဟာတွေရှိရင်ဒါ like လုပ် like ဆန်းကြည့်လို့ရပါတယ်လို့နော်အဲအရင်ဆုံးအနေနဲ့ပြီးလို့ရှိရင်တတိယမြောက် error တစ်ခုအနေနဲ့ကတော့ဒါ Mi keyboard ပေါ့နော် Mi keyboard က automatic change change သွားတယ်ပေါ့ဥပမာတဏီကုံအားသုံးတယ်ဆိုဂျီဘုတ်ဂျီဘုတ်ကိုပြောင်းပြီးတော့သုံးတယ်တခြားပကံကီးဘုတ်တို့ဘာလို့ပြောင်းပြီးတော့သုံးတယ်ဆိုတော့ညာလဲပဲဒီဂျီဘုတ်ကဘယ်လိုပြောမလဲဟိုမသုံးတော့ဘဲနဲ့9မိလောက်တော့ပြေးထားလိုက်တာမျိုးလို့နောက်ဘုတ်တညာအိတ်လိုက်တာမျိုးလို့ဘာလို့ဆိုရင်မနဲ့မိုးလင်းလို့ရှိရင်မိကီးဘုတ်ကြီးချိတ်ချင်းသွားတယ်လို့အဲ့ဒါဘယ်လိုလုပ်ရမလဲပေါ့နော်အဲ့လိုမျိုးဖြစ်နေရဲ့ဒါအမြင်နေပါဖြစ်တာနော်အဲ့ဒါ blind နေပါဖြစ်တာမဟုတ်ကျွန်တော် blind နေမှာအဲ့ဒါမျိုးကသိမကြဘူးဒါပေမဲ့အမြင်နေမှာအဲ့လိုမျိုးကြားရတယ်အဲ့လိုဖြစ်တဲ့ခါကျတော့ကျွန်တော်ကပြောချင်တာကတော့ဒီ accessibility ထဲမှာပေါ့နော် setting ကဒီsetting setting ထဲဝင်မယ် settings ပြီးရင် border တင်မယ် apps map screen time screen time
additional settings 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 ဟိုဝင်ပြီးတော့ဒီမှာ accessibility accessibility ထဲဝင်မယ်ထောက်ပြီးရင်အပေါ်တော့နေမယ်ထပ်ပြီးတော့ download apps download app ဆိုတာရှိရဲ့အဲ download app ထဲဝင်ရဲ့မှာ off provided by Soku keyboard for Xiaomi off provided by Soku keyboard for Xiaomi Soku keyboard for Xiaomi ပေါ့နော်အဲဒါ Soku keyboard Mi keyboard ပဲထားပါတော့ဒီ Mi keyboard က on နေတာရှိရဲ့ဗျအဲ့မှာ provided လုပ်ထားတဲ့သူ့ကို provide လုပ်ထားတဲ့ accessibility က on နေတယ်အဲ့ on ရဲ့ accessibility ကိုပိတ်ပေးလိုက်မယ်ဆိုရင်ခဏခဏ keyboard change ရဲ့ပြဿနာကိုဒါမဖြစ်တော့ပါဘူးလို့နော်အဲ့ဒါတစ်ချက်ပြီးရင်ပို့ပြီးတော့စိတ်ချရခြင်းအဲ့ keyboard ကို full stop လုပ်ထားလိုက် full stop လုပ်ထားပြီးလို့ရှိရင်ကျွန်တော်တို့ဒါ clear data သာလုတ်ပလိုက်ပြကြာလို့ပြီးရင်ပြန်ပြီးတော့သွား off လုပ်ထားလိုက်အဲ့ကြာရင်ပြီးရင်ဒီ back button accessibility ကိုပြန်ထွက် back button additional settings additional settings မှာ data time system settings languages and input ဒီ language ရဲ့ input ထဲမှာသွားပြီးတော့ secure keep manage keyboards current keyboard port current keyboard code ဆိုရအဲ့ဒါ current keyboard မှာဒါ gboard ကိုထားပေးထားလိုက်ပါလို့နောက်ပြီး manage keyboards yeah manage keyboard manage keyboard ထဲမှာလည်း gboard ကိုသွားပြီးတော့ on ပေးလိုက်ပါလို့တကယ်လို့ကိုယ်က gboard ဆွဲထားပြီးတော့ကိုယ့်ရဲ့ gboard ကမတွေ့ဘူးအဲ့လိုပြောရလို့ရှိရပါတော့ gboard ကမတွေ့ဘူးဖုန်းထဲမှာ gboard ကဆွဲထားပြီးတော့ setting ထဲမှာသွားချတော့မတွေ့ဘူးဆိုရင်ဒီ manage keyboard ထဲဝင်လိုက်ပါTop board English US and unavailable. ဒီ on ah ဒီနေရာမှာလေ unavailable. ဒီအမှာ on off ဆီလေးရှိရဲ့အဲ့ဒီနေရာမှာ gboard ကိုသွားမ on ပေးလို့မတွေ့တာပါလို့တကယ်လို့ gboard ကို on ပေးထားမယ်ဆိုရင်အဲ့ဒါ default keyboard current keyboard ထဲမှာ gboard တွေ့မှာပါ Soku keyboard for Xiaomi English off. ဒါက Soku keyboard ကိုအဲ့မှာ off ထားအဲ့ကြရင်ကျွန်တော်ဒါ gboard ကိုဒါ on ထားလိုက်ပါအဲ့ဆိုရင်အဆင်ပြေပါအဆင်ပြေသွားပြီပေါ့နော်အဲ Samsung တွေမှာဆိုရင် default keyboard နော်ဒီ Mi တို့တခြား Oppo တို့ဘာလို့မှာ current keyboard အဲ့ဒီခုတော့ကွာလေဟုတ်ပြီနောက်တစ်ခုကဒီ screen ကိုဒီ screen ကိုဒီဘယ်လိုပြောရမလဲ back key ကိုဖိလိုက်တာနဲ့ screen off သွားအောင်လုပ်ချင်တာပေါ့နော်အဲ့ခါကျတော့အကောင်လေးကျတော့နည်းနည်းနေရာပြောင်းသွားလိုက်ဗျအရင်တော့ဆို additional setting တဲ့က quick all one handed mode just your shortcuts အဲ့ဒီ gesture shortcut ထဲမှာရှိရပါတော့အခုကကျတော့ဘယ်ထဲမှာရှိသွားလဲဆိုတော့ front camera assist one handed mode quick all one special front camera assist additional setting တဲ့ကloading windows memory extension accounts and sync additional app feed need other settings sound effects me mover ဘယ်ဝိုင်းလဲ full sound, full screen ထဲမှာပေါ့နော် accounts and memory extend floating windows tablets front cameras special feature one handed mode quick all gesture short accessibility languages and data time full screen display full screen display ထဲမှာဒီ full screen display ထဲမှာရှိပါတယ်လို့ full display full screen display ထဲကိုဝင်လိုက်မယ် disable navigate button shortcuts button shortcut ဆိုတဲ့ဟိုဝင်လိုက်ဝင်လိုက်ပြီးလို့ရှိရင်ဒီမှာ power plus menu none တွေ့လားအဲ့ထဲမှာသွားပြီးတော့ဒါ back key ကိုဖိလို့ရှိရင် screen off ဖြစ်သွားအောင်ဒါလုပ်လို့ရပါတယ်ဒါအမြင်ရော blind ရောသုံးလို့ရတဲ့ feature လေးပေါ့နော်ဒါသူပြောင်းလဲသွားတဲ့ feature လေးပြောပြတာပါနောက်တစ်ခုကကျွန်တော် Google Play service ကို update ပေးလို့မရတော့တဲ့ပြဿနာပေါ့နော် Google Play service ကို Chrome ကနေပြီး update ပေးလို့မရဘူးနောက်တစ်ခုကဒီဖုန်းကြီးရဲ့ဝယ်ဝယ်ရင်းမှာဒီ Redmi Note 12 Pro 5G Hyper OS ပြောင်းသွားတဲ့ဖုန်းတွေမှာဝယ်ဝယ်ခြင်းကိုဘာလို့ဒါ Chrome တင်လို့မရလဲဆိုတော့ Chrome ဘာလို့တင်လို့မရလဲဆိုတော့ Google Play service က update မဖြစ်လို့ Chrome ကိုလက်မခံတာပေါ့နော်အဲ့တော့ကျွန်တော် Google Play service ကို update ပေးရမှာပေါ့အဲ့ခါကျရင်ကျွန်တော်ကဘယ်လိုမျိုးတွေသုံးပေးလဲဆိုတော့ Android တို့လိုမျိုး software တွေနောက်ပြီး App Viewer တို့လိုမျိုး software တွေနောက်တစ်ခုကဒါနောက်တစ်ခုကဗာလဲဒါ Nine App တို့လိုမျိုး software တွေကနေပြီးတော့ Google Play Store တို့ Google Play service တို့ကိုကျွန်တော်update ပေးတာဖြစ်ပါတယ်အဲ့လိုမျိုး service တွေနဲ့ပတ်သက်လာရင်တော့အဲ့ဒီကနေတွားပြီးတော့ပေးတာပိုစိတ်ချရတယ်ပေါ့နော် okay ဒါတော့ဟိုကျွန်တော်ကြုံနေရတဲ့ပြဿနာတချို့ပေါ့နော်ဟုတ်ပြီနောက်တစ်ခုကဘာရှိသေးလဲဆိုတော့လေအော် reset ချသွားလို့ရှင် reset ချသွားလို့ရှင်ဘယ်လိုပြောရမလဲဟို Google keyboard ချိန်သွားတယ်ပြဿနာ Google keyboard ကနေပြီးတော့ Xiaomi keyboard ကိုအလိုလိုချိန်သွားတယ်ပြဿနာပေါ့နော်အဲ့ဒါတော့ကျွန်တော်ဘလို့မှလုပ်လို့မရပါဘူးလို့ဘာလို့လဲဆိုတော့ကျွန်တော်ဖုန်းတွေက global မဟုတ်တဲ့အတွက် reset ချလိုက်တဲ့ခါကျတော့ကျွန်တော်တို့မှာ run နေတဲ့ဟာတွေအကုန်လုံးရပ်သွားတဲ့ခါကျတော့အဲ့တော့သူ run နေတဲ့ဟာတွေနေရာမှာအစားထိုးပေးလိုက်တဲ့ခါကျတော့အဲ့လိုမျိုးဖြစ်သွားတာပေါ့နော်အဲ့ဒါကျွန်တော်တို့ဖြစ်နိုင်ရင် reset ကိုတက်နိုင်ဆုံးဟိုချချင်ချပေါ့နော်တစ်လတစ်ခါလောက်ပဲချပေါ့နော်နောက်မှတစ်ဘက်ကိုနှစ်ခါလောက်အဲ့လိုလောက်ပဲချတစ်လောက်နှစ်ခါပေါ့တစ်ဘက်ကိုတစ်ခါအဲ့လိုလောက်ပဲချဖုန်းကတော့မှန်လိုက်ပြောရင်တော့ဟို reset ချပေးသေးမှာလေတကယ် reset ချပေးသေးတယ်ကွန်မတီပဲနဲ့နောက်ကမှ run နေရဲ့ software လေးရှိဖြစ်နိုင်ပါပါပါပိတ်ပေးသေးတယ်ပေါ့နော်တခါလေကြိုက်အဲအဲ့ဒါတစ်ခုနောက်တစ်ခုကကျွန်တော်အခုလက်ရှိဒါဖုန်းနေပါပေါ့နော်တော်တော် stable မဟုတ်ရင်တော်တော်ကြီးကိုပြဿနာတက်လာတယ်
အဂလိုဘယ်မဟုတ်ရင်တော်တော်ကြီးပြဿနာတက်လာရဲ့အပိုင်းကြီးကြောင်းရတယ်ပေါ့နော်အထူးသဖြင့်ကျွန်တော် Google နဲ့ပတ်သက်တဲ့ software တွေမှာအများဆုံးကြောင်းရတယ်အခုက Google နဲ့ပတ်သက်တဲ့ software တွေပါမဟုတ်ဘူးတခြားခြားတော့အဲ့လိုမျိုးဟိုဘယ်လိုပြောမလဲမတူညီတဲ့ operator တွေကထုတ်တဲ့ software တွေပေါ့နော်ဥပမာကျွန်တော်တို့ကဆိုရပါစို့တခြားလူတွေက crash ပြန်ဖြေလိုက်တဲ့ software တော်တော်များများမှာ install တင်လို့မရတာတို့ဒါ end source ဖွင့်လို့မရတာတို့အဲ့လိုမျိုးကြောင်းရတယ်ပေါ့နော်အဲ့တကယ်လို့ Xiaomi တစ်လုံးဝယ်လိုက်ပြီဆိုရင်စတေဘယ်ဖုန်းနေဆိုရင်တေးကြတယ်ညီလေးတို့ရေညီလေးတို့အကိုကြီးတို့မိတ်ဆွေတို့ရေဘာပြောတာ Xiaomi အကောင့်လေးတော့မရရအောင်ဖွင့်ပေးကြပါလို့เนาะ Xiaomi အကောင့်မရှိရင်တော်တော်လက်ခံရခက်ပါတယ်သူတို့လည်း Xiaomi အကောင့်မရှိတဲ့ခါကျရင်ကိုတင်တဲ့ software တွေကိုတုံးလို့မရပါဘူးပြီးရင်သူတို့ကလည်းလက်ခွင့်မပြုဘူးပေါ့เนาะနောက်တစ်ခုကဒီမှာ no messaging settings Redmi အခုကျွန်တော်ကင်ထားတာ Redmi Note 12 Pro 5G ပေါ့เนาะအဲ့ဒါကိုကျွန်တော်ဒီမှာဆက်သဝယ်တော့မယ်ဆိုရင်မီရဲ့ developer option ရောက်ပေါ်ပါပေါ်ပြီးလို့ရှိရင်ကျွန်တော်ဟိုတစ်ခါပြောတယ်ဒါမီရဲ့ system optimization ပေါ့နော်အဲ့ဒါကိုဖွင့်ထားတယ်အဲ့ဒါကိုတွားပြီးတော့ပိတ်ပေးကြပါလို့အဲ့ developer option ထဲမှာနောက်တစ်ခုကကျွန်တော်ဒါ account and sync ထဲကိုဝင်ပြီးတော့ဒီ account and sync ထဲဝင်ပြီးတော့ကျွန်တော်ဘာလို့လဲဆိုတော့ Google service ကိုတွားပြီးတော့ချက်ပေးပါလို့နော်အဲ့ဒါလေးနှစ်ခုရေးကြည့်တယ်အဲ့ဒါလေးရေးလုပ်ပေးကြပါပြီးလို့ရှိရင်အဲ့ဒါဆိုရင်အဲ့နှစ်ခုလောက်လိုက်တာနဲ့ကိုတရုပ်စာတက်ဝက်လောက်တက်တာတော့မှာပေါ့နော်အဲဆိုတော့ကျွန်တော်ပြောခဲ့သလိုပဲဒီ MIUI ကနေ HyperOS ပြောင်းလိုက်တဲ့အကြောင်းကတော့ဒါဘာကြောင့်လဲဆိုတာအလုံးသိကျင်သွားမှာပါအဲ့တော့ကျွန်တော်အဲ့အကြောင်းလေးနဲ့ပြောချင်တယ်ဟုတ်လို့ဆို MIUI ကနေရော MIUI လို့သွားနေရဟုတ်ရဲ့သားနဲ့ဘာလို့ HyperOS ပြောင်းလိုက်လဲဆိုတော့တိကျက်ကရှောင်းမီကားတွေထုံနေတဲ့ခါကျတော့ဒီကားတွေမှာတုံးဖို့အတွက်ကိုသူပြောရမှာဆိုကားတွေကိုဖုန်းနဲ့ဒီဘယ်လိုရ join ဖို့အတွက်ကိုဒီကျွန်တော် HyperOS တွေတုံးလိုက်တယ်လို့ကျွန်တော်သိရှိရတယ်ပေါ့နော် HyperOS ဆိုပြီးတော့ဒီကားတွေနဲ့fully ဖြစ်အောင်လို့သူတို့ fully asset ဖြစ်အောင်လို့နည်းနည်းလုပ်လိုက်တယ်လို့ကျွန်တော်ကမြင်တယ်။နောက်ပြီးကျွန်တော်သိရှိရတဲ့ဟိုဒါ source တွေရအဲ့လိုမျိုးသူတို့ကပြောကြတယ်ပေါ့နော်။ Xiaomi ကဟို Apple ရတာမအောင်မြင်နိုင်တဲ့ဒါကားတွေလည်းလုပ်လိုက်လိမ့်မယ်။နောက်ဆိုရင်သူတို့ကတော်တော်များများကိုလုပ်လာတော့မှာအခုဆိုရင်သူတို့ကဒါအိမ်ထဲကနေပြီးတော့ကားထဲကနေပြီးတော့အိမ်ထဲကိုမီးဖွင့်တာတို့ဒါမှမဟုတ်ကားအိမ်ထဲကရာဝတ္ထုတွေအပြင်ယူထုတ်လာတာလူမပအောင်တော့ကားထဲကနေကိုယ့်ကိုအဲ့လိုမျိုးစိတ်ကြိုက်ကိုအိမ်ကို control လုပ်လို့ရတဲ့အထိကိုတို့ကလုပ်သွားမယ်ဆိုတဲ့အနေထားတစ်ခုရွေထားရလို့ပြောတာပဲဒါတော့ဒါကျွန်တော် share မီဘယ်လိုပြောမလဲကျွန်တော် share ပြီးတော့လေ့လာထားတဲ့ source တွေကကျွန်တော်သိရှိရတယ်ပေါ့နော်ဟာဖြစ်လာလဲမဖြစ်လာဘူးဆိုတာကတော့နောက်ပိုင်းနာကက်ကိစ္စကြီးဆိုတော့ကျွန်တော်တို့လည်းပြောလို့မရအောင်အဲ့တစ်ချက်အဲ့ကြောင့်မလို့ကျွန်တော်တို့ဒါ HyperOS ပြောင်းလိုက်တယ်လို့သိရှိရတယ်ပေါ့ဒါ HyperOS အခုဖြစ်နေတဲ့ပြဿနာတွေကလည်းကျွန်တော်နောက်ဆိုရင်ကျွန်တော်တို့ကဟို Google ကရတယ်ဗျာတည်ကြတယ်ကျွန်တော် bright အနေနဲ့နောက်ဆိုတဖြည်းဖြည်းနဲ့ fully accessible ဖြစ်လာလိမ့်မယ်ကျွန်တော်အဲ့ဒါတော့ပြောလို့ရတယ်ဘာလို့ဆိုတော့ तू update တွေဖြစ်လာနေဗျာနည်းနည်းပြင်ပေးသွားမယ်လို့တော့ကျွန်တော်ကမြင်နေပေါ့လေအဲနည်းဆုံးဖုန်းတစ်လုံးကင်တော့9နှစ်လောက်တော့9နှစ်လောက် update ရတဲ့ဖုန်းကတော့ဒါဝယ်ကင်ဖို့တော့လိုတယ်ဗျအဲတော်တော်ကြီးကိုပြောင်းသွားတာเนาะကျွန်တော် Android 10 11 11အစပြီးတော့နည်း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 ပြောင်းလာတာအခုဆိုရင်ကျွန်တော်ကင်တာ14 14မှာဆိုရင်တော်တော်ကြီးကိုအတိအသာပြောင်းသွားတယ် total ကိုဘာမသိညာမသိ software တွေလည်းတိတ်လက်မခံကျွန်တော်လက်ခံဖို့ဆွဲဆိုရင် secure တွေသွားပိတ်เนาะနောက်ပြီးလို့ရှိရင်ဒါ all file manage all file တွေပိတ်ရုပ်စာဆုံးကျွန်တော်ပြောလို့ရလိုက်ဒါ gshare တွေဘာတွေတော့မှပဲတော်တော်ကြီးကိုဒုက္ခရောက်လာတဲ့အနေထားဖြစ်နေရပါတော့အဲတခုအဲနောက်တစ်ခုက message တွေဝင်တာနောက်ကြတယ် HyperOS ကနောက်တစ်ခုက email တွေဝင်တာနောက်ကြတယ်အဲ့ခါကြရင်ဟိုဥပမာဆိုရပါဆို message ဆိုလဲ message email ဆိုလဲ email ပေါ့เนาะ email ရဲ့ဒီမေးကြည့်မေးရဲ့ဒီ add info တွေတွားလိုက်ပါ message ရဲ့ add info တွေတွားလိုက်ပါသွားပြီးလို့ရှိရင်အမှ no restrict ပေါ့နော် no restrict battery saver ကိုတို့က automatic ဆို battery saver ကိုချက်ထားတယ်ဗျအဲ့ဒါ battery saver မချက်ထားဘဲနဲ့ဘယ်နေရာမှာထားရမလဲဆိုတော့ no restrict battery ပေါ့နော် no restrict ကိုထားပေးထားပါလို့ဘာလို့ဆိုတော့အဲ့ဒါဆိုရင်ဒါဟိုဘယ်လိုပြောမလဲ notification တွေ delay ဖြစ်တာနည်းနည်းတက်တာမှာပေါ့နော်ဟိုအရောက်နောက်ကြတာကိုနည်းနည်းအချိန်နည်းငယ်ဆိုင်းနိုင်မှာပေါ့နော်နည်းနည်းမြန်လာမှာအဲ့လိုမျိုးအချို့ရတယ်ကျွန်တော်ကုတ်ကို7မိနစ်တွေ့လို့ရတော့10မိနစ်တွေ့လို့ရတော့ရှိရလေအဲကုတ်တွေရောက်တာနောက်ကျနေလို့ရှိရင်ဘာမှမထိုးဘူးလေနော်အဲ MIUI ကကုတ်မနောက်ကြဘူးဒါမဲ့ဟိုဟာတွေက stable ဖြစ်တဲ့ဒီ HyperOS တွေကကုတ်တွေနောက်ကြတယ်မေးတွေနောက်ကြတယ်အဲ့ဒါကိုတော့နည်းနည်းတိုင်ပတ်တယ်သိလားအဲ့တော်တော်ဆိုးဆိုးဝါးဝါးပဲအဲ့ဒါကြီးရတော့အဲနောက်ထပ်ဘာကြီးရှိသေးလဲဆိုအခုကျွန်တော်ပြောပြနေရတဲ့ပတ်သက်ပြီးတော့ဒါသိကျင်တာလည်းရှိတယ်နောက်ပြီးမီကီးဘုတ်တွေမှာမီကီးဘုတ်တွေရောနောက်ပြီးနောက်တစ်ခုကအဲ့လိုမျိုးကိုဖုန်းတွေမှာဖြစ်နေတဲ့ error တွေရှိရင်ရောလာပြီးတော့မေးမြန်းကြအောင်เนาะကျွန်တော်ပြောဖို့ကြံခဲ့တာလေးလည်းပြောပေးကြပါအောင်လို့ဟုတ်ပြီလားအဲဒါတော့ကျွန်တော်တောင်းဆိုတာပေါ့နော်အော်နောက်တစ်ခုက Android 10 11 ကနေစပြီးတော့ဒီ
10-11 သိမသိတာဟုတ်အခု Android 14ပေါ့နော်ဒီ Redmi တွေမှာဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော် blind တွေအတွက်တခုဒုက္ခရောက်လာတာရှိတယ်အဲ့ဒါပါလဲဆိုတော့ reset တွေချရတာခက်လာတယ် power တွေပိတ်ရတာခက်လာတယ် reset ချရတာအကြောင်းမဟုတ်ပါဘူးခလုတ် power ခလုတ်ကို7 second လောက်ကြာအောင်ဖိထားလို့ရှိရင်ဒါ reset က automatic ကျသွားအောင်နော်ဒါပေမဲ့အဲ့ဒါခလုတ်နာလीနော်နောက်တစ်ခုကကျွန်တော်ဒီ power ပိတ်ရတာခက်လာတယ်အဲ့ဒါအမြင်လို့ပိတ်မယ်ဆိုတော့ LED နှစ်ချောင်းနဲ့ဆွဲရတာတို့ဘာလို့အဲ့လိုမျိုးတွေလာတာပေါ့အဲ့ရင်တော့လို့ power button တွေဘာတွေပိတ်တော့ဘူးသူကအဲ့လိုမျိုးအတော်တော်ဆိုးလာတယ်ဒီ Google နဲ့ဒါဘယ်လိုပြောမလဲ assistant တွေထည့်ရတာခက်လာတယ်ပေါ့နော်အဲ့ဒါလေးလည်းရှိလာရဲ့ပေါ့အခုဆိုရင်ကျွန်တော်တို့ဒါ software တခု update ပေးမှဆိုရင်ဒီမှာသူပေးထားတဲ့ update VPN super wave update apps update apps ဆိုတဲ့ဟာလေးရှိရပါတော့အဲ့ဒါ play store ကနေကျွန်တော်သွား down လာတယ် down ပြီးတော့ကျွန်တော်ဘာဖြစ်သွားလဲဆိုတော့အမှဟိုအဲ့ထက်ဝင်ပြီးတော့ကျွန်တော်ဒါဟိုလိုအပ်တဲ့ service တွေပေါ့နော် mi service တို့ google service တို့ကိုကျွန်တော် update အဲ့ရနေသွားပေးပါတယ်လို့เนาะအဲ့ဒါတခုအဲနောက်ပြီးလို့ရှိရင်ကျွန်တော်ဒီ screen lock screen တွေထည့်ထားရဖုန်းတွေပေါ့နော်အရင်တော့ဆိုရင်ဒီ screen ပိတ်တဲ့ဟာလေးရေပဲတော့ solo screen တော့ဘာလို့လိုမျိုးအဲ့လို screen ပိတ်တဲ့ software သေးသေးလေးရေရှိရလေအဲ့လေးနဲ့ကျွန်တော်တို့ခလုတ်မနာအောင်ဆိုပြီးတော့အဲ့ဒါလေးနဲ့တည်တည်ပြီးတော့ပိတ်ရလေအဲဒါမှမဟုတ်အခု Android 14ကျွန်တော်ရဲ့ mystery ပဲမှာတော့အဲ့လိုပိတ်လို့မရပါဘူးလို့ဘာလို့မရလဲဆိုတော့အဲ့လိုအဲ့တပ်ပါတီအဖြစ်တဲ့ solo screen ကိုထည့်လိုက်လို့ရှိရင်ကျွန်တော်ရဲ့ fingerprint ကလုတ်လုတ်တာနှေးရတယ်ဗျချက်ချင်းမပွင့်တော့ဘူးအဲ့ဒါဘာဖြစ်လို့လဲဆိုတော့အကြောင်းရင်းရှာကြည့်လိုက်တော့အဲ့ lock screen လေးကခံနေလို့ไอ้ lock screen ခံနေသူကဘာပြောလဲဆိုတော့ main ไอ้ lock screen ထည့်ထားလို့ရှိရင်ဟို cannot you are cannot you are fingerprint sensor ပေါ့เนาะ main ရဲ့ဒီ fingerprint sensor ကဒါအလုတ်လုတ်နိုင်မှာမဟုတ်ဘူးဆိုတဲ့သဘောမျိုးကိုသူကဟိုတက်ရောက်တယ်ပေါ့เนาะအလုတ်လုတ်ခဲ့ရင်လည်းနှေးမယ်ပေါ့เนาะအဲ့လိုမျိုးတက်ရောက်တယ်ဟုတ်တယ်ဗျဒီ lock တစ်ခုဖွင့်မှာဆိုအရေးပေါ်ဖက်ရဆိုရင်အဲ့သွားပြီအဲ့ fingerprint ညာမပွင့်တော့ဘူးအဲ့ password ကြီးတစ်ခါရိုက်ဖွင့်နေရအဲ့လိုမျိုးရှင်းနေရတာသူကတကယ်ကိုဆင်းမဲ့ပြေးတာအဲ့တော့ကျွန်တော်လည်း back clock နဲ့ဖိပြီးတော့ screen order ဟာကိုရွေးပြီးတော့လုပ်လိုက်တာပါလို့เนาะဒါကတော့ကျွန်တော်တွေ့ကြုံနေရတဲ့အဲ့ဒါလေးကြီးရယ်ကျွန်တော်ဖြစ်နေတဲ့ຢာလေးတွေကိုပြောပြတာပါနောက်တစ်ခုကဒီအခုဒါဟိုပေါ့ Google keyboard ဒါကတော့ဘာမဆိုင်ညာမဆိုင်ဘူးဟိုဟာနဲ့ပဲမီနဲ့လည်းမဆိုင်ဘူး global နဲ့လည်းမဆိုင်ဘူးပေါ့เนาะ floating keyboard ကခဏခဏပေါ်လာတယ်ဆိုတော့ညီကိုတွေအတွက် Google ကအဲ့တော့အမြင်တွေအတွက်ဆိုတော့ဒါ design လှလှလေးပေါ့เนาะ floating keyboard ဆိုတာကသူကလေပေါ်မှာလွင့်နေရပုံစံမျိုးလေး screen ရဲ့အလယ်မှာလွင့်နေရဗျာ keyboard လေးကအဲ့ဒါကိုစာလုံးလေးလိုက်ပြီးရရရတာအဲ့လွင့်နေရ keyboard လေးပေါ်မှာအဲ့ blind တွေကတော့လည်းအဆင်မပြေဘူးလေနော်အဲ့ခါကျတော့အဲ့ဒါလေးကိုဖြောက်ချင်တယ်ဆိုရင် Google keyboard ရဲ့ app info တွေသွားလိုက်ပါပြီးရင်သူ့ရဲ့ notification တွေမှာ floating notification ဆိုတာရှိရဲအဲ့ဒါလေးချက်ထားရှိရဗျာအဲ့ဒါ notch ချက်လုပ်လိုက်ပါနော်အဲ့ဒါဆိုရင်ရပါပြီလို့နော်ပြီးရင်အဲ့ဒါတစ်ခုအဲနောက်ထပ်ကြုံနေရတဲ့ပြဿနာလေးရှိသေးတယ်အဲ့ကြုံနေရတဲ့ပြဿနာလေးတွေကဒီကျွန်တော်ကဘာလို့ဖုန်းနဲ့မလုပ်ပြရလဲဆိုတော့ဖုန်းနဲ့လုပ်ပြဖို့မလိုအပ်လို့ပေါ့နော်ဒါလည်းညီတို့လည်းသိပြီးသားတွေပေါ့ဟိုတချို့အရာတွေကြတော့ကိုကဘယ်လိုပြောမလဲပြောဖို့ပဲပြောလိုက်တာပေါ့အဲ့ကြောင့်မလို့ဟိုကျူတိုရီယယ်လည်းတအားရှည်သွားမှာဆိုလို့ဗီဒီယိုလည်းတအားရှည်သွားမှာဆိုလို့အဲ့လိုဆိုတော့နားထောင်နေလူလည်းပြင်းနေပေါ့နော်အဲ့ကြောင့်မလို့ကျွန်တော်ကဖုန်းနဲ့တခုချင်းစီလိုက်ပြီးတော့မလုပ်ပြတာပါအဲဒါတော်တော်များများတော့ကုန်နေပါပြီနော်တော်တော်များများတော့ကုန်သွားပြီအဲဒါမဲ့သိကျင်တဲ့အရာတွေရှိရင်ဒါကျွန်တော်ရဲ့ 4UGB မှာလာရောက်မေးမြန်းလို့ရပါတယ်ဒါနောက်တစ်ခုကကျွန်တော်တို့ဒါ reply ပြန်ဖြစ်တဲ့အခါကျရင်လည်းပြန်ပေးမယ်ပေါ့ဗျာကိုလည်းအလုပ်တစ်ဖက်နဲ့ဆိုတော့ဒီလို tutorial တွင်းဖို့ video တွေရိုက်ဖို့တော့မှတော်တော်ကြီးကိုအချိန်ယူနေရတယ်ပေါ့ဆိုတော့ပန်ဝန်းကျင်အတန်လေးလည်းရှိရင်အခုတော့မှပဲလူတွေအားလုံးအကြောင်းအရာရှိလို့အပြင်သွားလို့ကျွန်တော်ကအလုပ်လုပ်ရတာပေါ့နော်အဲ့လိုဆိုတော့တိတ်အဆင်မပြေဘူး okay okay ဒါဒီနေ့ကတော့ဒီလောက်ပါပဲလို့နောက်နေ့ကျမှထပ်ပြီးတော့နောက်ထပ်အကြောင်းအရာလေးတင်ဆက်ပေးမှာပါဗျာတကယ်လို့တင်ဆက်ပေးခြင်းနဲ့အကြောင်းအရာလေးတင်ဆက်စေခြင်းနဲ့အကြောင်းအရာလေးတွေရှိရင်လည်းလာပြီးတော့ပို့ပေးပြောဆိုလို့ရပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်ဗျာဘိုင်ဘိုင်